မုံကြီးနေမှာရှိတဲ့စက်ရုံအလုံးရုံ2900ကျော်ထဲမှာ88ရုံကိုသာလက်ပတ်ခွင့်ပေးထားတဲ့အတွက်ကျန်တဲ့စက်ရုံအလုံးရုံတွေကိုအမြန်ဆုံးလာရောက်စစ်ဆေးပြီးပြန်လည်ဖွင့်လှစ်ခွင့်ပေးဖို့လုပ်ငန်းရှင်တွေကလူလာနေကြပါတယ်မုံကြီးနေမှာတော့စက်ရုံအလုံးရုံတွေကိုကိုဗစ် -19 ရောဂါကြောင့်ယာယီပိတ်သိမ်းထားတာပါဒါပေမဲ့ယာယီပိတ်သိမ်းထားတဲ့စက်ရုံအလုံးရုံတွေကိုအခုအခါပြန်လည်စစ်ဆေးတာတွေလှုပ်ဆောင်ပြီးဖွင့်လှစ်ခွင့်ပေးအပ်နေပါတယ်လက်ရှိမှာတော့မုံကြီးနေတဲ့ကစက်ရုံအလုံးရုံ2900ကျော်မှာဦးစားပေးစက်ရုံအလုံးရုံ88ရုံကိုပြန်လည်ဖွင့်လှစ်ခွင့်ပေးထားတယ်လို့မုံပြည်နယ်အစိုးရအဖွဲ့ကပြောဆိုပါတယ်။ပြန်လည်ဖွင့်လှစ်ခွင့်ပေးထားတဲ့ဦးစားပေးစက်ရုံ88ရုံမှာဆန်ဆက်အပါအဝင်စေဝါနဲ့လူသုံးကုန်ပစ္စည်းထုတ်လုပ်တဲ့စက်ရုံတွေအများဆုံးပါဝင်နေတာပါ။စက်ရုံလုပ်ငန်းရှင်တွေကတော့လုပ်ငန်းလည်ပတ်လို့ရအောင်အများဆုံးလာရောက်စစ်ဆေးပေးဖို့လိုလားနေကြတာပါ။စက်ရုံလုပ်ငန်းတွေကိုအစိုးရကလာရောက်စစ်ဆေးပေးတာတွေရှိနေပြီးသူတို့ရဲ့ခွင့်ပြုချက်အရမှပြန်လည်လည်ပတ်ခွင့်ပြုမယ်လို့ဆိုပါတယ်။မြို့နယ်အစိုးရအဖွဲ့ကတော့ကြန့်ရှိနေတဲ့စက်ရုံအလုပ်ရုံတွေကိုပြန်လည်စစ်ဆေးပြီးဖွင့်လှစ်ခွင့်ပေးရသွားမယ်လို့လည်းပြောဆိုပါတယ်ခင်ဗျာ။